ကျေးဇူးတော်ကိုပို့ဆောင်ပါတယ်ရှင်။ဒီနေ့ကျွန်တော်တို့ကစီးပွားရေးလုပ်ငန်းရှင်များမင်္ဂလာပါလို့မိတ်ဆွေတို့မှာအောင်မြင်ခြင်းတွေပါလားရှင်။ချမ်းသာခြင်းတွေပါလားရှင်။လက်ရှိဘဝထက်တိုးတက်မြင့်မားခြင်းတွေပါလားရှင်။ မင်္ဂလာရှိတော်နေ့လည်းကလေးပါရှင်။နာမည်ကတော့ယူရလွေခေါ်စိုးပြည့်စင်ဖြစ်ပါတယ်ရှင်။အင်းစီရတော့ပြောသွားတဲ့ဖြူဖြူကြော်သိတဲ့ကျမတော့မဲမဲကြော်သိမ်းပါရှင်။နော်မဲမဲကြော်သိမ်းပါရှင်။ပုံနဲ့အနဲ့အပြန်နဲ့ဘယ်ဟုတ်ပူလာလဲရှင်။အပြန်တော့ပူလာတယ်စိတ်မဆိုးပါဘူးချစ်လို့ခေါ်တာပဲနော်။အရှိမပြောပြပေးသွားတဲ့ကုမ္ပဏီပစ္စည်းဈေးကွက်မတော်ဘူးလားရှင်။ မကနဲ့ကုမ္ပဏီမဟုတ်ဘူးလားရှင်မိတ်ဆွေတို့ဒီနေ့ကံကောင်းနေပြီသားဖြစ်တယ်ကိုကိုကံကောင်းတဲ့သူအနေနဲ့လက်ခုတ်တန်ကြဲကြဲလေးတီးပေးပါဦးရှင်နော်အဲ့ဒါ MC အတွက်လည်းလက်ခုတ်တန်ကြဲကြဲလေးတီးပေးပါဦးရှင်အဲ MC ကအရောက်မခေါ်ဘူးဆိုလို့ရှိရင်တော့ဒီနေ့ဒီနေရာရောက်လာမှာမဟုတ်ပါဘူးဟုတ်ပြီဒီနေ့မရောက်နိုင်ပါဒီစီးပွားရေးခွင့်လန်းနဲ့မိတ်ဆက်ပေးတဲ့သူရှိပါတယ်
ဒီနေ့ကျွန်တော်တို့ရဲ့ဒီကနေ့လိုမျိုးလုပ်ငန်းရှင်တယောက်ရဲ့ဝင်ငွေလုပ်ငန်းရှင်တယောက်ပါတယ်ရှင်။ ဒီမှာတော့နောက်ထပ်မဖြစ်မနေကျေးဇူးတင်ရမယ့်သူတွေပဲဖြစ်ပါတယ်။ဒီနေ့မရလေတော့အောင်မြင်မှုလမ်းကြောင်းရောက်ဖို့အတွက်ကိုတဖက်တလန်းကားနေပြီးတော့ကုညီပတ်ဖို့ပေးခဲ့တဲ့ခေါင်းဆောင်တွေဖြစ်ပါတယ်။တင်ဆရာမြင်းဆရာကြားဆရာတွေဖြစ်ပါတယ်ရှင်။ယူသိလေးစားစွာနဲ့ကာရဝပြုပါတယ်။ဒီခေါင်းဆောင်တွေအတွက်လည်းလက်ခုပ်တန်ကြဲကြဲလေးတင်ပေးပါဦးရှင်။နောက်ထပ်လုံးဝမှကျေးဇူးမတင်မဖြစ
ကျွန်တော်တို့ရဲ့ဆရာကြီးတမားတယ်မယက်တွေကဒီနေ့လိုမျိုးလလပပနဲ့ငကိုကလေးကနေခဲ့တဲ့သူမဟုတ်ပါဘူးမယက်တွေကစိတ်ယုတ်လုံယုံမှာအလုံလုံခဲ့တဲ့သူဖြစ်ပါတယ်ငါနေတီတီအသိနဲ့ဆက်တနစ်ကနေပြီးတော့အသိနဲ့60နှစ်တီတီစိုးစားရုပ်ကံအလုံလုံခဲ့တဲ့သူဖြစ်တယ်ရှင်ဆက်ယုံမှာအလုံလုံတဲ့သူပျော်လောလာလုံတဲ့သူရှိတယ်ရှင် ဘယ်သူမှမရှိဘူးပျော်လောလာလောက်တဲ့သူလည်းမရှိဘူးဝါသနာပါလောလာလောက်တဲ့သူလည်းမရှိဘူးပတ်ဆံရှာဖို့လာလောက်တဲ့သူတွေကြီးပဲမဟုတ်ပါရှင်ပတ်ဆံရှာဖို့လာတဲ့သူတွေကြီးပဲနားလို့မရဘူးနေမကောင်းဖြစ်လို့မရဘူးရှင်အောက်ကိုက်လို့မရဘူးမနဲ့မူးလင်းလာလို့အိပ်ရမထားနိုင်ဘူးခေါင်းကိုက်တယ်ဆိုရင်ပါလာစီတမောနှလုံးတောက်ပြီးအလုပ်စင်ခဲ့ရတယ်ရှင်ဘဝသူတွေပါလား လုပ်ငန်းငွေနဲ့မှမတီးခံရဘူးလားလုပ်ငန်းငွေနဲ့မှတီးခံရတယ်လုတ်ဖို့ကြိုက်ဖက်တယ်ကိုတီးခံရတယ်စောင်းဝင်လာကြတဲ့အနေနဲ့ဆိုလို့ရှိရင်လူဟောင်းတွေကိုတီးခံရတယ်ထိုင်းစကားတစ်လုံးမှနားမလဲတဲ့အခါကျတော့သူများကြောက်ချတာကိုလဲကိုမန်နဲ့ထင်ပေမဲ့လဲအန်ကျိတ်ပြီးတီးခံရတယ်အဲ့ဒါဘာကြောင့်လဲဆိုတော့ငွေဆိုတဲ့စကလုံးတစ်လုံးနဲ့ရှိတဲ့တကူရှင်အကြောင်းပဲဖြစ်တယ်ရှင်မယက်လေတ
ရတွေတို့လူချင်းတဲ့အရာတွေဝေယူရတာဖြစ်တယ်။အဲ့ဒီကွန်ရပဲကျဲမရေမကောင်းတဲ့အချိန်ဆေးရုံတက်ရတဲ့အချိန်စကားပြောတဲ့အချိန်မငွေရတံပိုးကောင်းသီးတယ်။ဆေးရုံရှိရောက်တဲ့အချိန်အလုတ်ပြင်းတဲ့တံပိုးကောင်းကောင်းသီးလိုက်မယ်။ဆေးရုံရှိရောက်တဲ့အချိန်ငါအလုတ်မကြိုးစားရလေချင်းဆိုပြီးသီးလာလိမ့်မယ်။လူငယ်တယောက်ဘဝကနေပြီးတော့ใจลุงเหงบัวมาเฉยဖြုံးမိတာကိုမိတ်ဆွေကောက်မိရလွေကအသက်20နှစ်ကနေ26နှစ်အထိလူငယ်တောက်လိုမျိုးပေါ်ပါလက်စာနဲ့မနေရအောင်စိတ်ယုံထဲမှာအမြဲတမ်းအချိန်ပြီးအလုပ်ဖြစ်တယ်ဥတီနဲ့တော့မနာရဲဘူး
nine to me, passant toying, not passant, but all your domle, to a pude to the palace. To me, the town at home, go down where twaddes we say devilu nile. Then I lead out to me, and she be an outjama cane to the palace. May I let Eddie take up a gare to the outchitter. Laza toy, to me, I never do my solo. Manine, Taragani, Tayaka, Lidama, Odi, Nas, and Chopago, Manayere, Boagani, Nani, Titi, Josa, Loka, and get it. May I live, Yan, no. They get out of Mamakai, I know. Say, Lele, how me bow. Nilon alone, leave it, Niada. Oh, my idiot shooting, eh? With her. It can be led this way, the Catalan Jalushi. Let the Yamanai know, Kaimilo, Kaimi, Bazon, Sumilo, Sumi Malamadido, and Tomilo, Tomi Malamadido, Palulesro, let it hold Jinilo. Chit out this way, Mayanwe, Kewa, Yoda, Yamana, Nichet out Gabolo, Machi down on Nedamajude. Leaning on in Niba, Nayamashi Bene, Amyere, Mata Yakayarashi. The Nego, the one that sang up. The lago shit how Lea Yabu to a pitashi. Salicia is a lame at the wall. Go, Abby. The new dawn has hung up a solution. Nessing out there. Lee it and angry in Nayashi, they say, oh, sweet man, I shake. Man at the last solution. Shit how Leon, I say, yard, she. The next way, but I am lashy. That they at how lay a yam up your body. The name wing we. Eddie Tama, best boy daughter, my bow. Eddie Tama, can I get me a bear on my bow? Tama, you dream about go yet to go eat, don't a hurry, my bow. Best and yara bet to a hurry. Ego, go below the ambule, yatam ya, a go low the ambule. Best and twat and nina, best and go nanny, the nidebe. ပါလို့လဲဆိုတော့စိုက်ရုပ်ချင်းမှာပွဲစားတဲ့ခါတဲ့ပတ်စံညမှာပြီပဲဘို့ထိုင်ဆောင်နေတယ်ရှင်မှန်လားရှင်အလူရဲ့ပတ်စံလွယ်ကြတာအဲ့ဒီထဲမှာမင်းရလေလဲအလူရဲ့ပတ်စံလွယ်ခဲ့ရတဲ့သူပါတယ်ရှင်ကိုအတွက်ကိုကိုအင်းကြီးတစ်ထက်တရာ 90 ပတ်စံဆိုတဲ့စကလုံးကြောင့်မိသားစုစာဝင်းနေရခက်ခဲမှာကြောက်လို့မရတွေကြိုးစားလောက်ကင်ခဲ့တာဖြစ်တယ်။9နှစ်အတွက်တွေ့တကယ်လို့မိတ်ဆွေလောက်ခဲ့မယ်ဆိုရင်မိရတွေကအဲ့ဒီအတွေးခေါ်ကိုအရင်တော့မတွေးတတ်ဘူး။ပြန်ပြီးမြောင်းကြည့်တယ်မိတို့ရမယ်ဆိုရင်9သိန်းနဲ့9000ရမှာဖြစ်ပါတယ်လက်ထဲအိမ်ထဲမှာ1000မှမတစ်ချမ်းမှမရှိဘူး။ဘာလို့လဲဆိုတော့ကျမတို့တွေပို့လိုက်တဲ့ပတ်စံက အိမ်မှာမိသားစုတွေတိန်းထားပေးတယ်ဆိုတာရှိလားရှင်တမင်ကမွေးလိုက်ကြစားလိုက်ပို့လိုက်တာနဲ့မကုန်ဘူးလားအဲ့ဒီဘဝနဲ့တန်တရားလဲနေတဲ့ဘဝကနေပြီးတော့ငါတို့တွေဒီနေ့ဒီတိုင်းတော့နေလို့မရတော့ဘူးဘာတွေလုပ်ရမလဲမရလေဘဝမှာအခွင့်အလမ်းလိုချင်တယ်အိမ်မှာအဖေနဲ့ဖုံပြောတယ်ဆိုလို့ရှင်အဖေကအမြင်နဲ့မေးတယ်မင်းရွေကတူဦးဒီတော်သမီးအကိုတော့ရောက်မောင်တယောက်ပိုင်ရှင် အဖေကအမြင်နဲ့မေးလေဖုန်းဆက်တယ်ဆိုလို့ရှင်ငါသမီးဘယ်တော့ပြန်လာမလဲအဲ့ဒီငါနေမှာအဖေနဲ့တစ်ခါမှမတွေ့ရအောင်အဲ့လဲမပြန်အောင်အလုပ်ကိုကြိုးကြိုးစားစားအလုပ်လုပ်ခဲ့တဲ့သူဖြစ်တယ်တမီးဘယ်တော့ပြန်လာမလဲကျမ်းမာရေးကြီးဆိုင်တော့ငါသမီးနေမကောင်းဘူးကျမ်းမာရေးမကောင်းတဲ့သူဖြစ်တယ်ဒါပေမဲ့ပတ်စံကကြတော့ပို့သွားတယ်မင်းလေနဲတယ်ညာတယ်အိမ်မှာဘယ်တော့မှမညီဘူးနင်ဒီလား
set ပြီးခါနေလုံနေတော့လို့တမင်းတယောက်အနေနဲ့ပြောပိုင်ခွင့်မရှိဘူးသူများနိုင်ငံမှာမိကလေးတယောက်အလုံးလုံးပြီးမိဘကိုအလုံးမလုံးနဲ့တော့လို့ပြောနိုင်တဲ့ခေါ်အားရှိလားရှင့်မရှိဘူးမလောက်ဘူးရှင့်ဒါပေမဲ့ရဲ့လေအဖေနဲ့အမေကိုအမြဲတမ်းပြောတယ်အဖေဘာပဲဖြစ်ဖြစ်သမီးပြန်ခဲ့မယ်အစဉ်ပြေတဲ့အချိန်ပေါ်သူများနိုင်ငံလာတာပျော်လို့လာတာမှမဟုတ်တာပတ်စလိုချင်လို့လာတာဟုတ်တယ်မလားရှင့်မင်းရလေအဲ့လိုနဲ့နှစ်သိပ်ပြီးလာတယ်ရှင်မင်းရလေကဘယ်သူပဲဖြစ်ဖြစ်ဒီနေ့မိသားစုဝင်နေဒီနေ့ထိုင်နေတဲ့သူတွေသူများနိုင်ငံလာတာပျော်လို့လာတာမဟုတ်မင်းရ
ရတယ်လို့ရဲ့လိုချင်တဲ့အိမ်မက်တွေကိုအကောင့်ထံလာဖို့တဲ့နေရာမဟုတ်ဘူးလားရှင်မသိဘူးမောင်ငယ်ညီမငယ်တို့တနေ့တနေ့ဘလို့ဖြတ်တန်းလဲမသိဘူးမင်းရလည်းမှာကတော့မင်းရလည်းလိုချင်တဲ့အိမ်မက်တွေကိုရင်ထဲမှာပြိုးထားတာဖြစ်တယ်ရှင်မင်းရလည်းရဲ့အဖေကလက်သမားဆရာဖြစ်တော့မင်းရလည်းအိတ်ကောက်ကောက်လေးလိုချင်တယ်လက်သမားဆရာအိတ်ကောက်နဲ့မနေရတဲ့ဘဝရက်ကွက်ထံမှာအဖေစောက်ပေးထားတဲ့အိမ်နေလှနေရောပဲဒီမဲ့မင်းတို့နေတဲ့အရာမတက်တယ်ဦးတမီးမိန်ကလေးအပြူရှိတဲ့အိမ်ဒီမဲ့မင်းလည်းညီနဲ့မှာဘသူမှဖွင့်မပြောဒါတွေဖွင့်ပြောလို့ရလားကိုခန်းစားရတာကိုပဲတည်ငါတနေ့ပတ်စံရှာနိုင်တဲ့အချိန်ငါလိုချင်တဲ့ငါအိမ်ထဲမှာပြထားတဲ့အိမ်ပုံစံလိုမျိုးငါကောင်းထဲဖို့မယ်ပတ်စံစောစောကရထားတဲ့ပတ်စံကအိမ်ဆောက်လို့ရလားရှင်အဲ့ဒီတော့မင်းလည်းအိမ်မက်ဆိုတော့ကောက်ကောက်နားမလဲတော့အများကြီးမမှန်ရဲဘူးရှင်ပတ်စံ300လောက်ဆိုလို့ရှင်တောက်တောက်တေးတေးလေးနဲ့ကောက်ကောက်လေးမရအောင်လားရှင်ဆော့ဆော့ရတာ325ဘတ်ပဲလေ325ဘတ်နဲ့တန်တဲ့အိမ်မက်မျိုးပဲမက်ရတာတဘာဝလားဟုတ်တယ်မလားဟုတ်တယ်ဒါပေမဲ့အဲ့ဒီ200လောက်တန်ကြီးရှိတဲ့အိမ်လဲမရလေနေစားအလုံးမှာ9နှစ်ပြည့်သွားတော့ညာလဲမဖြစ်လားဒါကြောင့်မင်းလည်းအခွင့်လန်းရှာတယ်ရှင်လူတိုင်းဟာဒီနေ့ထပ်ပေါက်ဆိုတာလူတယောက်ရဲ့ဘဝမှာတစ်ကြိမ်တစ်ခါတော့မတွေ့ဘူးလားရှင်တွေ့မြဲစမြဲပဲဒီမမေးလေးစဉ်းစားတဲ့ငါဘဝက9နှစ်သာအချိန်ပြည့်သွားတဲ့သူများရဲ့အိမ်မက်တွေသူများရဲ့ရည်မှန်းချက်တွေကိုပဲငါတို့အကောင့်ထဲပေါ်ဆေးချဲ့ပေးရွေးချဲ့ပေးနေတာနဲ့အတူတူပဲသူများရဲ့ဘဝတွေကိုပဲဆေးချဲ့ပေးနေတဲ့သူတွေနဲ့ပကြီးဆရာတွေနဲ့မတူဘူးလားပကြီးဆရာကအတချက်ကိုလှပအောင်ဆွဲပေးတယ်ဒါပေမဲ့သူ့ရဲ့လက်မှာပကြီးဆေးတွေမပေးနေဘူးလားအဲ့လိုပဲမရက်လေတို့ကသူများရဲ့ဘဝကိုလှပအောင်ဆေးချင်ကိုတိုင်ကကြတော့ကိုဘဝကမတက်တယ်ဦးဒါကြောင့်မရက်လေထွက်ပေါက်ကိုရှာတယ်ကိုဘဝတိုးတက်ဖို့အတွက်ငါဘာလုပ်ရမလဲဆိုပြီးအခွင့်လန်းနေရှာခဲ့တဲ့သူရှင်မရက်လေစပီးဒီအခွင့်လန်းကိုစတွေ့တဲ့အချိန်အမက်စုလိုက်နဲ့အွန်လိုင်းနဲ့ကနေမိတ်ဆွေတို့လိုမျိုးနီးတူစပီးတွေ့တာဖြစ်တယ်အဲ့လေ online ထဲမှာဒီပို့နားထောင်တယ်ခုနကကုမ္ပဏီအကြောင်းပြောသွားတဲ့ကိုနေလင်းဆိုးပြောသွားတဲ့အကြောင်းနဲ့မှကြားလိုက်ရလားရှင်အဲ့ဒီနေရာမြောက်ဝေတာမက်ဇူလိုင်ဝင်ကိုတိုင်ဖြစ်ပါတယ်ရှင်ကုမ္ပဏီလည်းတယောက်တည်းပြောတယ်ပစ္စည်းလည်းတယောက်တည်းမြောက်ဝေတယ်ပလန်အကြောင်းကိုလည်းတယောက်တည်းရှင်းပြသွားတယ်တနာဤကြော်ကြော်ကိုတယောက်တည်းပြောသွားတဲ့အထဲမှာအဲ့ဒီတနာဤလုံးလုံးနားထောင်လို့မင်းရလေအဲ့ဒီအကြောင်းရောက်တစ်ခုပဲနားလည်ခဲ့တယ်ရှင်တနာဤလုံးနားထောင်မှာအဲ့ဒီအကြောင်းရောက်တစ်ခုပဲအုံနောက်ထဲမှာကြံခဲ့တယ်အဲ့ဒါကကြတော့မိတ်ဆွေတို့တသက်လုံးမနာမနေလောရမယ်အလောက်အနက်40တတီလုံးလောရမယ်လက်ရှိကိုအသက်20ဆိုရင်အသက်60တီလောရမယ်အလောက်ဆိုရင်မိတ်ဆွေတို့လှုပ်ချင်လားတဲ့သူမေးတယ်ဒီမစိပြန်ဖြေတယ်လေအေးမဆိုလဲငါအသက်20 60 ठी အလုံးလုံးအောင်မှာတဘာဝပဲမဟုတ်ဘူးလားဒါပေမဲ့ကို့မှာရွေးချယ်ခွင့်ရှိမယ်ဆိုရင်ဘယ်သူလှုပ်ချင်လဲရှင်မရွေးချယ်ဟိုရွေးချယ်ခွင့်မရှိတဲ့ခါကျတော့မဖြစ်မနေကိုလှုပ်ရမှာငါတို့တာဝန်ပဲငါတို့ကလောကကြီးမှာအသက်လာရှင်နေဆိုလို့ရှိရင်အလုံးလုံးအောင်မှာပဲဟုတ်တယ်မလားဒါပေမဲ့ဒီနေ့မိတ်ဆွေတို့ရွေးချယ်ခွင့်ရှိတယ်ရှင်3နှစ်ကနေ9နှစ်အလုံးလုံးပြီးဆွေရဲ့ဘဝကိုပြောင်းလဲပေးနိုင်တယ်ဆိုပြီးတော့အဲ့ဒီထဲမှာပြောပြတဲ့အကြောင်းအရာတစ်ချက်လေးပဲမရလည်းရဲ့အုံနောက်ထပ်မှာကြံခဲ့တာဖြစ်ပါတယ်ရှင်။ဒါကြောင့်ဒီအလုံး၅နှစ်တွင်ငါအောင်မြင်မယ်ဆိုရင်တုံတိုက်တိုက်ကြားတိုက်လုံးမယ်ဆိုပြီးတော့စုံဖြဲချေချလုပ်ခဲ့တာပဲဖြစ်ပါတယ်ရှင်။ဆက်ပြီးတော့ apply နဲ့မရင်းနေဘူးမသိဘူး။ဘဘိတ်သူ तू आ ဘကုသူတယောက်နဲ့တယောက်အိမ်နီးချင်းလည်းမဟုတ်ဘူး။မြင်ဘူးနေကြလည်းမဟုတ်ဘူး online ထဲမှာပဲမြင်တာဒါပေမဲ့ဘာလို့ယုံလဲမသိဘူးယုံတယ်သူ့လိုလှုပ်ချင်တယ်သူ့လိုမျိုးလှုပ်ချင်တယ်သူ့လိုမျိုးလူအခွင့်လန်းပြောပြတာတွေလှုပ်ချင်တယ်သူ့လိုမျိုးကမှတက်ကြွကြွပြောပြောရွှေရွှေနဲ့ပြောပြနေတာရှင်းပြနေတာကိုကိုဖြစ်ချင်တယ်ဒါပေမဲ့သိတော့မသိဘူးအသိဝင်ပြီး supervisor နဲ့ရှယ်ယာသွားပိတ်ခဲ့တယ်ရှင်ချုပ်ဖို့ယုံမှာစီမောင်ရခွေလဲယူဖို့ဆိုလို့ရှိရင်မိတ်ဆွေယုံကြည်ဖို့တခုတည်းပဲနဲ့နေရဆိုရင်ပေါ့ကိုရွေးချယ်တက်ဖို့တော့လိုတယ်အဲ့တော့မင်းရလေတို့ဒီစီမောင်ရကိုစတင်လောက်ကိုင်းကစားမှာမင်းရလေလည်းအဆင်မပြေနေဘူးမင်းရလေကကျဲမရင်မကောင်းတဲ့သူဖြစ်တဲ့တကြောင်မို့ကျဲမရင်ထုတ်ကုန်ပစ္စည်းတွေကိုဝယ်ယူသုံးစွဲရင်းနဲ့စတင်တာဖြစ်တယ်
ဟုတ်ပြီစတင်တော့ကတော့ကိုပစ္စည်းတွေနဲ့စတင်ရတာကိုပစံပေးရတာကိုပစ္စည်းပြန်ရတာမခက်ခဲဘူးဆိုပေမဲ့မင်းလေရှယ်ယာဝင်ဖြစ်အောင်စ조사ရှယ်ယာဝင်ပြီးတဲ့နောက်ပိုင်းများအောင်မြင်သွားလားရှင်အောင်မြင်မှုဆိုတာအမှုတွားရလမ်းမှာကိုကိုစမ်းသက်တာခံရတယ်မင်းလေဒီစည်းဝါးရေးတွေလောက်တဲ့ချိန်မှာတင်နန်းတွေမတက်ရဘူးလားတင်နန်းတွေတက်ရတယ်ဒါပေမဲ့မင်းလေအစစ်သစ်ဖြစ်မနေဘူးရှင်ကြည့်လိုက်ပါဒါနောက်မှထိုင်နေတဲ့မယင်မေးတွေလက်ခုပ်သက်ကြက်ကြဲလေးတီးပေးပါဦးရှင်အဲ့ဒီဖနာကမင်းရဲ့မင်းရဲ့ဖနာဖြစ်တယ်ရှင်။တင်းနန်းသွားတဲ့နေ့မှာဖနာပြတ်သွားတာ။နေရာတိုင်းအင်ဂျီကိုအင်ဂျီတဆက်ဆက်ပွဲကပေးထားတဲ့အင်ဂျီဖနာပြတ်သွားလို့ဝယ်စရာလက်ထံမှာပတ်စံမရှိဘူး။ဒါဆိုရင်မိတ်ဆွေတို့ကို့မှာအစိတ်သိမဖြစ်နေရင်မိတ်ဆွေတို့သွားမလားရှင်။ဒီနေ့မောင်ငယ်ညီမငယ်တို့တွေးတာကငါ့မှာအဝိစားလာလာမရှိရင်တင်းနန်းမတက်ဘူးဖနာဝယ်စရာမရှိရင်တင်းနန်းမတက်ဘူးသွားစရာလမ်းစရိတ်မရှိရင်မသွားဘူး။မင်းရတို့အောင်မြင်မှုသွားဖို့အတွက်မင်းရတို့ဒဲဘလောက်ခံနိုင်လဲဆိုပြီး तू ကနေစံတက်တယ်ရှင်ပါတယ်ဒုရီယာကျေးဇူးတင်ရမှာကတော့မက်ခင်မမို့ဖြစ်ပါတယ်ဒီတင်နန်းကိုသွားရမှာကတော့မင်းရလေပတ်စံရှိလို့သွားတာမဟုတ်ကောင်းပါတယ်မင်းရလေအဲ့ဒီတင်နန်းလက်မှာကမက်ခင်မမို့ရဲ့မောင်လေးမနေ့ပြန်စနေနေ့တင်နန်းသွားရတော့မယ်ဒီနေ့တောက်ကြနေ तू အေးပေါ်အိမ်ပြန်သွားရတယ်မင်းရလေမှာလက်မှတ်ကြိုပြီးဝယ်ထားဖို့ပတ်စံမရှိဘူးရှင်သူများမသွားတဲ့ခါကျတော့ကိုသွားခွင့်ရခဲ့တယ်။ဒီနေ့ဒီချိန်ထိမရလည်းကျေးဇူးတင်ဆဲပဲရှင်။လက်ခုပ်တန်ကြက်ကြဲလေးတီးပေးပါဦးရှင်။အခက်ခဲတဲ့ဈာတဲ့ကနေငါဒီစီးပွားရေးမှာအောင်မြင်ရမယ်ဆိုပြီးကိုကိုကိုမြင်ရောက်ပြီးနေ့စဉ်စူးစမ်းခဲ့တာဖြစ်ပါတယ်။အဲ့တော့စူးစမ်းတဲ့အခါမှာအဲ့ခွင့်လန်းနေမြင်တဲ့အချိန်မှာမင်းတို့နေ့စဉ်အခွင့်လန်းပေးရတယ်။စကားမပြောတတ်ဘူး။ကိုရှင်းပြတာလည်းသူကိုပြောပြတာလဲတချို့နားမလဲတခါကြိုက်ဘာတွေပြောလို့ပြောမှန်းမသိဘူးအရှိကြီးပဲတနားကြီးနှစ်နာရီဘာတွေရှင်းပြလို့ရှင်းပြမှန်းမသိတချို့ဆိုပြောသွားတယ်အမားအမားနဲ့အမားလုံးတဲ့စီးပွားရေးကိုတော့စိတ်ဝင်စားတယ်ဒါပေမဲ့အမားပြောတဲ့စကားကိုနားမလဲတဲ့ခါကျတော့ရေရှည်သွားဖို့အဆင်ပြေမှာဘလော့သွားတာโอเคကျေးဇူးတင်တယ်မင်းလေအနဲ့ထိုးစိတ်ခံရတယ်လို့ပဲငါကကောင်းတယ်လို့ခံယူထားတဲ့အခွင့်လန်းကိုနေ့ကိုပေးတာနေငါ့ကိုဘလော့ပြီးပြေးတယ်ဆိုတော့ဘလို့နေလဲရှင်ကြည်စားတာပြီးအသေးခဲတာဆိုတော့ကပါပါလေးပါပါလေးအခွင့်လန်းပေးလို့မယူတာကွာတဆက်ဆက်တုံတာငါနေ့ကိုကြော်တဲ့ကိုခေါ်ချတာမဟုတ်ဘူးအခွင့်လန်းပေးတာနေငင်းနေဆိုရင်စိတ်တလောက်ငင်းလိုက်စမ်းတနေ့နေငါနဲ့အတူတူရှင်ကြည့်ရင်ငါဘလို့လူလဲဆိုတာငါဖေးပထမ်းမှာနေမြင်ရလိမ့်မယ်ကိုကိုကိုပြောတဲ့စကားလာကုန်ရတဲ့အပ်လိုင်းနဲ့အတူတူနေတဲ့ခေါ်ချီလုပ်ခရတဲ့ကိုယ့်ရဲ့ခေါင်းဆောင်တို့ရှင်အသက်60နီးပါးနေတိုင်းခေါ်ချီလုပ်ခရတဲ့တကယ်လို့အမေအဲ့ဒီလမ်းမှာစူးစမ်းမဲ့ဆိုရင်တလောက်ကိုနှစ်သိန်းရမယ်ဒါပေမဲ့အမေခင်ဗျာ तू မလုံးနိုင် तू အသက်ကြီးတဲ့ तू တော့ဒီလိုခေါ်ချီလုပ်တယ်ဆိုရင်ငါအတူတူနေပြီးငယ်ရွယ်ပြီးမညံရှိတဲ့ तू သေးချာပေါ့ငါဒီစီးပွားရေးကမထွက်ရတော့ပေးချာတင်ယူနေတဲ့ဆိုရင်ငါလဲရနိုင်တယ်ဆိုတာကိုနေ့စဉ်အမ်မိုရိုက်သွင်းတယ်လို့မျိုးပဲအုံနောက်ထပ်ကိုရိုက်သွင်းထားတာရှင်မိတ်ဆွေတို့ခေါ်ချီလို့မခံချီလို့မိတ်ဆွေ upline နေနဲ့ဘာလမ်းကြောပေးထားတယ်အသာမခံချီလို့မင်းတို့မှာကြောပေးခွင့်မရှိဘူးမျက်နှာလေးလေးလုံးဆိုင်ပြီးတော့ညတိုင်းလတိုင်းအခုလိုမျိုးလကုံရဲ့ရက်30ဆိုရင်မနက်4နာရီထိုးတဲ့အထိခေါ်ချီလို့ရတာဖြစ်တယ်ရှင်မိတ်ဆွေတို့ဒီလိုတကယ်လုပ်တယ်ဆိုလို့ရှိရင်သေချာပေါင်းအောင်မြင်ပါပါ။ Okay အဲ့လိုမျိုးစ조사တဲ့ခါကျတော့မင်းရလွင်တလပိုင်း2019မှာထိုင်းကိုစရောက်တယ်။အဲ့ရတော့မသိဘူး။ဘန်ကောက်မဆုလိုက်နာကိုရောက်တာ။တလပိုင်းကနေစတဲ့9လပိုင်းရဲ့အတော်တွေတော်မှာဘလောင်ရတယ်ရှင်။နေစားလုံးနဲ့တွေ့ပြီးလောက်ပါတယ်။9လဆိုတာကမင်းရလင်အလုံးလုံးလိုက်အလုံးပြုတ်လိုက်မဆုလိုက်အိနာလာနေလိုက်အလုံးလုံးလိုက်အလုတ်ပြုတ်လိုက်မဆုလိုက်နာနေလိုက်နောက်ဆုံး9လပြည့်တဲ့အချိန်မှာဘယ်သူမှလည်းမရအောင်တယောက်တည်းရသွားတာဗလောင်းတခြားသိဖွဲ့ဘယ်သူမှမရအောင်ကိုတယောက်တည်းမသိဘူးကိုတယောက်တည်းငါတော့တခြားတိုင်းငါကိုစားနေရဘယ်သူမှလည်းသူမရတာငါလည်းမတတ်နိုင်ဘူးလေဒါပေမဲ့မေတော့မမေ့ဘူးကိုပုံပိုင်းနောက်ထပ်ဆက်ပြီးစူးစားတယ်10လပိုင်းမှာစေပါရပါတယ်ဒီလေဆက်တစ်တိုင်းလောက်တယ်ဆိုလို့ရှိရင်တေချာပေါက်ရတယ်နောက်ထပ်ဆယ်လာပိုင်းမှာမင်းရလေကိုရခဲ့တယ်ရှင့်
ဆရာကြီးမတော်အောင်နော်ဓမ္မကြီးဆယ်လပိုင်းမှာ900တူတလောက်ကို3000ပတ်မိစတို့3000ရလားမရလားမသိမရတဲ့ညာတူရတဲ့လတိုင်းကညာတူထက်ပိုတဲ့ဝင်ငွေကြီးပဲရခဲ့တဲ့သူဖြစ်တယ်ရှင်ဆိုရင်လည်း1000ကျော် save ဆိုလို့ရှိရင်လည်း2000ကျော် go ဆိုလို့ရှိရင်လည်း3000ကျော်လာတိုင်းပိုင်ဆိုင်ခဲ့တာဖြစ်ပါတယ်โอเคတို့စူးစမ်းနေတဲ့သူမှလွယ်နေရောပဲလားစင်ပေါ်မှာ slide ထိုးပြီးရှက်ပြီးရှင်းပြသွားတာတကယ်တကယ်လက်တွဲဖြတ်တန်းရတဲ့အချိန်မှာပုံချာအနိဒာဖြစ်တယ်အဲ့တော့အဲ့လိုမျိုးစူးစမ်းနေတဲ့အချိန်မှာပဲမရက်လို့မောင်ငယ်ညီမငယ်တို့လိုမျိုး need to ကိုပေးမကြောက်ဘူးလားအကုန်လုံးသူများတွေအလုတ်ပြုတ်အိမ်ပြန်တဲ့သူကပြန်ငိုကြွေးပြီးလော်ထောင်းဝင်နေတဲ့အချိန်အလုတ်ပြုတ်တဲ့အချိန်မှာကို့မာကကြတော့ကို့အလုံးမရှိနေဘူးလားငါအခက်ခဲဆုံးအချိန်မှာတော့ငါရဲ့လက်ကိုမလော့ဘဲနဲ့အဲ့ဒီအသေးဖွဲဆိုတဲ့သူတို့ရဲ့အသေးဖွဲကိုဖြစ်တဲ့သူကိုလက်မလော့ဘဲနဲ့ကိုစားအခွင့်လန်းရှာနီလန်းရှာတဲ့ခေါင်းဆောင်တွေရှိတယ်ဆိုရင်ငါဘယ်တော့မှအဲ့ဒီပတ်ဝန်းကျင်ကောင်မိတ်ဆွေကောင်ကိုလည်းမလော့ဘူးဆိုပြီးမင်းရလေရှိနှလုံးသားပိုက်ထားတာဖြစ်ပါတယ်ရှင်စီးပွားရေးတစ်ခုမှာကိုတော်နေအောင်နဲ့မအောင်မြင်ဘူးရှင်ကိုတက်နေအောင်နဲ့မအောင်မြင်ဘူးကိုရွေးချယ်ထားတဲ့ပတ်ဝန်းကျင်ကောင်မိတ်ဆွေကောင်တွေရှိဖို့မလိုဘူးလားပတ်ဝန်းကျင်ကောင်မိတ်ဆွေကောင်ကကိုအောင်မြင်မှုသွားတဲ့လမ်းမှာအစိုးအကောင်အကျိုးအကြောင်းကိုဝေခံတဲ့သူရှိဖို့လိုတယ်ရှင်ဘယ်လိုအဲ့လိုလူမရှိမိတ်ဆွေအစ်မအောင်မြင်မှုရတယ်ဆိုတော့ဘယ်လိုမှမဖြစ်နိုင်ဘူးကိုရဲ့အုံနောက်တစ်ခုတည်းနဲ့ကိုပေါ်ရှင်ဖြစ်နေတာပဲဒီကနေ့အခုလိုမျိုးနီးပြအပ်လိုင်းနေမရတော့အမြဲတမ်းတွဲခေါ်ခဲ့လို့ဖြစ်ပါတယ်ရှင်တဲ့တက်လက်တီးပေးပါဦးရှင်โอเคအဲ့လိုမျိုးစူးစမ်းတဲ့ခါကျတော့ကိုဘေးကာလလူပြည့်နောက်မှာအဲ့ပြည့်တင်ဖြစ်ပါတယ်ခေါ်တော်လည်းပြရမလားဟယ်လို6လပိုင်းမှာပလက်တီနမ်ရပြီးတော့9လပိုင်းမှာပလက်တီနမ်ကျူဆွန်ရတာဖြစ်ပါတယ်။ကဲအစိမ့်မပြေတဲ့ချိန်မှာတော့ကိုလိုချင်တဲ့ပန်းနိုင်ကိုမမေ့သိပ်၍အကောင့်ထဲပို့ခွင့်မရဘူး။အဓိကကိုအမလိုချင်တဲ့စိတ်ကိုအမြဲတမ်းအိမ်မက်မနေဘူးလို့ရတယ်။အမြဲတမ်းတတိယနေဘူးလို့ရတယ်။ရှက်မနဲ့မိုးလင်းလာရင်ငါဒီနေ့မှာဘာလိုချင်လဲဆိုတော့ကိုသေချာသိဖို့လို့ရတယ်။အဲ့ဒီစိတ်နဲ့နေတိုင်းလာတိုင်းစူးစမ်းရရှင်နောက်ဆုံးမှာပလက်တီနမ်ကျူဆွားနေပြီးတော့9လပိုင်းပလက်တီနမ်ကျူဆော10လပိုင်းမှာမေးရလွယ်ကစပိုင်ယာအထိတက်နိုင်ကြတာဖြစ်ပါတယ်9လပိုင်းမှာအင်မလော့တက်ပြီးတော့10လပိုင်းအင်မလော့ကျူဆော်အထိတက်နိုင်ကြပါတယ်ရှင်17လပိုင်းမှာဒက်ဆက်ဆက်ပေါ်မှာစူးတက်ယူတဲ့အထိစက်တိုင်းစတိတ်စူးစမ်းကြတာဖြစ်ပါတယ်ရှင်အစင်ဒီနေချိန်မဟုတ်ဘူးရှင်အကုန်လုံးမှတ်တွေတတ်ထားတဲ့ကာလဖြစ်ပါတယ်ရှင်အဲ့တော့ဒီနေ့မိတ်ဆွေတို့တိုက်ပွဲဝင်မယ်ဆိုရင်တခြားတိုက်ပွဲမဝင်နဲ့ကိုဘဝတိုက်ပွဲဝင်ပြီးကိုတိုင်ပြောင်းလဲသွားအောင်စူးစမ်းပိုက်ခွဲမိတ်ဆွေတို့လက်ဝဲပိုင်ဆိုင်ထားတာဖြစ်ပါတယ်ရှင် Okay အဲ့ဒါကကြတော့ကြော်သွားလားမသိနေနဲ့ Okay အဲ့ဒါနဲ့အစိလိုက်လေးပြဲလို့ပြပါဦးမြအဲ okay ဒါကကြတော့မရလေစောစောကရရှိခဲ့တဲ့ယာတူဆိုတာဘယ်ကနေလာတာလဲဆိုတော့မရလေ9နှစ်အတော်တွေတိဆောက်ထားတဲ့အသေးဖွဲဆိုတဲ့ဇေဘပလန်စောစောကိုဘိုးဘိုးကျော်ပြောသွားတာမပါဘူးလားရှင်ကိုကနေပြီးစတင်ပြီးတော့တိဆောက်ရတဲ့စီးပွားရေးဖြစ်တယ်ရှင်မေးစရာမှန်မသိဘူးဘသူတွေခွင့်လန်းပေးရမှန်မသိဘူးဒီနေ့မရလေမှာစ조사လာတာမိသားစုညီတို့ကိုမောင်နှမတယောက်မှအဲ့ဒီအသေးအဖွဲတည်းမှာမပါဘူးရှေ့ဒီနေ့တစ်ဖက်မှာ2နှစ်တစ်ဖက်မှာ3နှစ်ဆိုတဲ့စကားအတိုင်းဆက်ဆက်စမောမှာတကယ်ဆုံးဖြတ်ချင်းချက်ပြီး조사တဲ့သူတိုင်းအောင်မြင်နိုင်တယ်ရှေ့အဲ့ဒီဇေကပလဟာမိတ်ဆွေတို့ကိုတမန်ငါရှန်ငါပြောထားတာမဟုတ်ဘူးရှေ့လူတယောက်ရဲ့ဘဝကိုပြောင်းလဲသွားနိုင်တဲ့အထိအခွင့်အရေးပေးထားတာမဟုတ်
ီနေရာမှာမယင်းလေထည့်ပြီးပြောတာရှင်ဟိုးမိစေတို့ရဲ့အသေးဖွဲအောက်မှာဘယ်ကမှမတည်တဲ့သူသူရဲ့မိသားစုအတွက်စူးစမ်းချင်တဲ့သူမိစေရဲ့နှဝအောက်မှာဘယ်တယောက်ညာတယောက်ရှိမယ်ဆိုရင်မိစေဟာတိုးတက်အောင်မြင်တဲ့လုပ်ငန်းရှင်တယောက်ရဲ့ဝင်ငွေရရှိပိုင်ဆိုင်နိုင်တယ်ဆိုတာကိုနားထဲကနေမထွက်ဘူးရှင်ကိုဘလောက်ရောက်လဲကိုရောက်တလောက်ရတယ်ကိုဘလောက်ကြည်တယ်လဲကိုကြည်တလောက်ဝင်ွေကအဲ့ဒီနေရာပြန်ကြည့်တာပဲဖြစ်ပါတယ်ရှေ့ဈေးကွက်ပလန်အတွက်လက်ခုပ်တန်ကြဲကြဲလေးတိပါဦးကြဲဘာကြောင့်လဲဆိုတော့နောက်ဆုံးမျိုးစစ်တဲ့နဲ့လူတိုင်းဆိုင်ရမယ်အခွင့်အရေးဖြစ်လို့ပါပဲရှေ့โอเคအဲ့ဒီအထက်မှာမှမယက်လင်ရဲ့အုပ်ခေါ်မှာအကုန်လုံးစုစုပေါင်းဆိုလို့ရှေ့19236ယောက်ရှိပါပြီရှင်ကိုတယောက်ထဲကနေစတင်လိုက်တာလောကကြီးမှာရှိတဲ့သူတယောက်မှမသိပါဘူးရှင်ဒီလူတွေအကုန်လုံးကဒီအွန်လိုင်းထဲကနေတွေ့ပြီးတော့ဒီလိုမျိုးမယက်လေရဲ့လက်တွေ့အပြင်မှာကောင်းသူဒါမယက်လေဘယ်နဲ့ညာကောင်းဆုံးနေပဲဖြစ်ပါတယ်ရှင်လက်ခုပ်တက်ကြက်လေးတီးပြပါဦးဒီလူတွေဟာဆိုရင်မယက်လေနီးတူပဲအတန်းပညာအများကြီးမရဘူးစက်ရုပ်လှုပ်လှုပ်တဲ့သူတွေပါတယ်ပယ်ရုပ်လှုပ်လှုပ်တဲ့သူတွေပါတယ်အခြေခံအလုံးလှုပ်တဲ့သူတွေကြီးမယက်လေနီးတူတလောက်ကို1000ဝန်းကျင်အလုံးလှုပ်ရတဲ့သူတွေကြီးပဲတငယ်ချင်းလည်းမဟုတ်မိတ်ဆွေလည်းမဟုတ်ဒီလိုပဲအွန်လိုင်းကနေတွေ့တာပြီးတော့ဒီနေ့မိသားစုဝင်မခြားတဦးနဲ့တဦးလက်တွဲအလုံးလှုပ်ကြိုက်ကြတဲ့သူတွေဖြစ်တယ်ရှင်အဲ့ဒီလူတွေမှာကိုပိုင်နဝတ်တွေပိုင်ဆိုင်ပါပြီရှင်တယောက်ချင်းစီတယောက်ချင်းစီမှာခိုင်မာတဲ့အသေးဖွဲ့ကိုပိုင်အသေးဖွဲ့ကိုပိုင်ဆိုင်ခွဲတွေနဲ့အတူတူဒီနေ့ဆိုရင်လူအများကြီးဘဝကိုမယက်လင်နီးတူခေါင်းဆောင်ဝေးထုတ်တဲ့တတိယဆရာတွေပဲဖြစ်ပါတယ်ရှင်အဲ့လိုမျိုးကိုနဲ့မသိတဲ့သူအချင်းချင်းအဓိကအောင်မြင်သွားတဲ့အဓိကအကြောင်းရင်းက success မောမှာအဓိကအရေးကြီးဆုံးကတတိယကောင်ကုမ္ပဏီကောင်ရှိဖို့လိုအပ်တယ်တကယ်လို့ကိုလောက်တဲ့ကုမ္ပဏီမကောင်းရင်ကိုဆက်ဆက်သွားလို့ရလားမရဘူးကိုဘလောက်တော်ကိုလောက်နေတဲ့တထင်းစိတ်တဲ့မကောင်းဘူးဆိုလို့ရှိရင်ကိုတော်လဲအလေကားပဲကိုဘလောက်ပညာတတ်တဲ့ကိုကုမ္ပဏီမကောင်းရင်ပညာတတ်တဲ့သူလဲဘာမှလုပ်လို့မရအောင်မပါတဲ့ကိုဘလောက်တော်ဘလောက်ပဲစူးစမ်းစနစ်မကောင်းရင်ထိန်ဆုံးမရောက်နိုင်ဘူးရှေ့မပါတဲ့ကိုဘလောက်ပဲစူးစမ်းကိုနဲ့လက်တွဲအလုပ်လုပ်တဲ့ခေါင်းဆောင်မကောင်းဘူးဘယ်တော့မှဆင်းမရောက်ဘူးရှင်လူတော်တွေပေါ်တဲ့မိရလေးတို့နိုင်ငံမှာဘာကြောင့်ရှင်းမရောက်တာလဲဆိုရင်ခေါင်းဆောင်ကောင်းနေမရှိလို့ပဲဒီနေ့ success ဘောမှာအခုလိုမျိုးကောင်းမွန်တဲ့ company ကောင်းမွန်တဲ့ niche နဲ့ကောင်းမွန်တဲ့ခေါင်းဆောင်နဲ့ကောင်းမွန်တဲ့အဖွဲ့အစည်းကောင်းချောင်းဆော့ဆိုးကအသိန်းဖွဲ့ကိုမိရလေးအောင်မြင်အောင်ကူညီပေးနိုင်တယ်ဆိုတာမိရလေးရဲ့တော်တဲ့အခြေအကြောင်းမဟုတ်ဘူးရှင်ဒီအချက်တွေပြည့်စုံနေလို့ပါရှင်ဘယ်လိုလူမျိုးမဆိုအောင်မြင်လို့ရတာဖြစ်ပါတယ်အဲ့ဒီနီးတူဒီနေ့ success မောမှာငွေတစ်ခုတည်းပဲရတာမဟုတ်ပါဘူးအဲ့ဒီရဲ့စူးစမ်းပြီးတော့မှအဲ့ဒီအသင်းဖွဲ့တွေနဲ့အတူတူမရလေထိုင်းနိုင်ငံမှာအလဲခီးတွေအများကြီးတွားခဲ့ပြီးွားပြီ success မောခုတော့မီးမောင်ချပြီးရေခုံလားရှင်မင်းလေရေခုံတာမှမပြောနဲ့အကျက်သုံးနှစ်တစ်ဖြန်းဖြန်းထားတယ်အဲ့ဒီအလဲခီးတွေကြည့်ရပြီအလဲခီးပို့တွေမြင်ရပြီဆိုရင်ငါသွားတင်တာဘယ်မှမသွားရဘူးလေဘစ်စီနဲ့ပန်းချံနဲ့ကန်းချီပဲသွားရတာလေဟုတ်တယ်မလားနေစားလုံးမှာတန်ကုံမှာကြောက်လို့ဘယ်သူနဲ့မှလည်းမပါဘယ်မှလည်းမစားမှလည်းမဝယ်ဝိဘူးအဲ့တော့ဘယ်မှလည်းသွားခွင့်မရတော့ success မှာမှပတ်စံရအောင်စူးစမ်းပြီးအခုလိုမျိုးအလဲခီးတွေသွားရင်ခုံတာမှမပြောနဲ့သွားတဲ့နေရာတိုင်းတယောက်တည်းသွားအပြင်မှာခရီးသွားတာတယောက်တည်းသွားတာပြောလားမပြောဘူးပတ်စံရှိမှပတ်စံမရှိရင်ဘယ်သူရှင်းမလဲမြစ်ဆောင်ထိုးနေရဘယ်သူရှင်းမလဲဘယ်သူရှင်းမလဲဆိုတော့ဘယ်သူပတ်စံဖွင့်မလဲဟုတ်တယ်မလား success မို့ရဲ့အလဲခရီးတိုင်းကသွားလဲ fee စားလဲ fee ပတ်စံတပြားမှမကောဘူးတကယ်လက်တွေ success မို့ရဲ့နေရာတိုင်းကိုမရပါတာဖြစ်ပါတယ်ဒါကတော့ထိုင်းနိုင်ငံအတွက်မှာသွားခဲ့တာဖြစ်ပါတယ်နောက်တော့စင်ကာပူအလဲခီးမနေ့ပြီးခဲ့တဲ့နှစ်တဝမနေ့ကဖြစ်ပါတယ်ဓပုံနေအများကြီးပဲညာလောအကြီးလောလို့ရှုပ်သွားမှာဆိုလို့ဒီလောက်လေးပဲပြရတယ်ဘလို့နေသေးလဲရှင်လှလာလှလာဓပုံနေနဲ့ပြည်ရနဲ့ဘယ်ပူလာတော့
ဓာတ်ပုံကပူလာရတော့လောက်ပါနော်တင်းပေါ်ကြီးရမမှန်တဲ့အကြောင်းကြီးကမရလေယူနီဗလဲမရလေဖုန်းအစိမ်းမပြေလို့နော်တော်ကြနေတယ်ဆိုလို့ရှိရင်စာလုံးကီးဘုတ်အစိမ်းမပြေလို့ဒီလိုလေးတင်းပေါ်လိုက်တယ်စတတ်တဲ့သူတွေပါလာရှင်ပညာရှိတဲ့သူတွေဖတ်လိုက်မယ်โอเคကဲဝါမောင်မောင်နေကိုကြီးတွေမောင်လေးတွေဘောမဘောဆိုတဲ့သူတွေဘောချစ်တာအပေါ်ရံအဲ့ဒါဘာလို့ဆိုဘောပဲချစ်နေတာဘာလဲအဲ့ဒါဘာလဲမန်ချက်စတာမန်ယူပဲချစ်နေတာရှင်တို့ကဖုံနေမှာကျမလက်တွေမင်းရလေလည်းမသိဘူးဘာလို့ဆိုကိုလည်းဘောလုံးဝါသနာမပါတဲ့အခါကျတော့မန်ချက်စတာတို့ဘာလို့ကြာတော့ကြာဖူနာဝါဖြစ်နေတယ်ကိုသွားတဲ့အထီတော်နင်းပို့ချင်တဲ့နေရာပို့ပေါ့နော်ငါလည်းရောက်ချင်တဲ့နေရာရောက်မှာပေါ့လိုက်ကောက်လွေမခါကြမှာကွန်မန့်ရေးတဲ့ခါကြမှာမမီတဲ့အဲ့ဒါမန်ချက်စတာရောက်နေရလားပြည့်တယ်လို့အခါကြမှာတားတော့အရင်သွားချင်တာတဲ့အဲ့ဒီနေရာကိုလူတိုင်းမရောက်ဘူးဘူးရှင်သူကလန်ဒန်မှာရှိတယ်ဆိုမှလန်ဒန်ကနေပြီးတော့ထပ်စစ်မန်ချက်စတာမြို့ဆိုပြီးထပ်ပြီးသွားရတာဖြစ်ပါတယ်လူတိုင်းဝင်ခွင့်မရဘူးရှင်သူအစ်စ်ပိုင်းနဲ့သူသွားခွင့်ရတာဖြစ်ပါတယ်ပါလာရှင်မန်ချက်စတာဖတ်တယ်ဖရက်ဖရက်ဖတ်တယ်ဆိုတော့နော်ဤသန်နဲ့နော်ငပိစားတယ်ဆိုတော့ဤသန်ကတော့မထွက်ဘူးပေါ့လေโอเคကဲနောက်ထပ်ကတပုတ်ကကြာတော့အချစ်သေးတယ်လီဗာပူးလီဗာပူးတပုတ်ကကြော်သွားလားမသိဘူးလီဗာပူးဖတ်တယ်ရောပါလားရှင်ညံ့ညံ့ဆတ်ဆတ်ဖတ်တယ်ပဲခြားတော့မယ်နော်โอเคလီဗာပူးဖတ်တယ်လည်းရှိတော့အဲရှိတယ်ဒါပေမဲ့မေးရလေလည်းမသိဘူးအဲ့ဒီနေရာမှာအောက်ထောက်လေးတစ်လုံးလဲလဲပင်ပတ်တာဟာတော့ပေါင်းငွေ2000ရှိပါတယ်ရှင်ဖနာဆိုရဲလဲရှိပါတယ်တစ်လုံးကနန်ဝါယူနေတဲ့သူဖနာတရဖနာယူမန်ချက်စတာဖနာယူတဲ့သူဘောလုံးယူတဲ့သူတွေကိုရတဲ့ပတ်စံနဲ့ဝယ်ခွေးသူကကြည့်ဝေးမရှိဘူးเนาะမဲမက်ချ်ရှုံးလို့ဆိုပြီးတော့ရှင်တို့တွေကအသေးအတန်နေเนาะ Facebook ထမ်းမှာခြေချနေတာသူများတနိုင်ငံနဲ့တနိုင်ငံတအားချစ်ကြတာရှုံးသွားပြီးရင်လည်းသူ့နေရာသူနေကိုနေရာကိုနေတိတ်မဝေးဘူးရှင်အဲ့ဒီကိုင်းနဲ့ကိုင်းရတိတ်မဝေးဘူးသူတို့အချင်းချင်းကပြီးသွားရင်အရန်ချစ်ကြတာเนาะအဲ့တော့တို့တွေတစ်ဖက်နဲ့တစ်ဖက်ချစ်ပေးလို့ရမလားအဲ့ဒါမရလေပညာရခဲ့တာတကယ်ပြောပြခဲ့တာအခုဒီမှာကျတော့တငယ်ချင်းတယောက်နဲ့တယောက်မပြောနိုင်တော့ဘူးအရှုံးနဲ့အနိုင်ဆိုတော့လေโอเคကဲဘလို့နေသေးတော့မဲမဲတဲ့တဲ့ပဲဒါပေမဲ့ကြည်လိုက်စိုးပြီးသစင်အောင်ထိုင်ငိုသွားမယ်ဒီနေရာမှာဘန်ကောက်မှာဒီလိုဝင်လို့ရလားမရဘူးဒီလိုဝင်လို့ရလားမဲတော့မဲမဲပဲဟိုရောက်တော့တူတူလေးအမလေးဟိုမှာပါလေ Yeah, you beautiful reader အဲ့လောက်တော့အရင်ဒီမင်းရဲ့အသားကိုကြိုက်လို့လေလာပြီးတော့ဖတ်ကြတယ်နေရမြန်မာလာတယ်အေးဟုတ်တယ်မြန်မာလို့ငါတို့ရေကြီးမှုကဒီလိုဖတ်လို့မရဘူးဒီလိုနှုတ်ဆက်လို့ရတယ်လို့အဲတွေ့တယ်မလားမိတ်ဆွေဘယ်နေရာကမွေးဖွားလာတဲ့သူပဲဖြစ်နေပါစေမိတ်ဆွေဘလို့နေရာကိုသွားချင်တာလဲဆိုတဲ့အပေါ်မှာမူတည်ပါတယ်ရှင်မဲစမကြီးမတဲ့အိမ်မက်သာရှိမယ်ဆိုလို့ရှိရင်အဲ့ဒီအိမ်မက်ကအပြင်မှာတကယ်လက်တွေ့ရှိတယ်ဆိုတော့မဲရလေလက်တွေ့ဒီနေ့ပြောပြရဲတာဖြစ်ပါတယ်ကဲဒါကြတော့လန်ထမအာစိတ်ကူးရေးထားတဲ့အတိုင်းပဲအဲโอเคကဲဒီမှာကြတော့နှစ်ပေါင်း5000ကျော်တစ်တန်းရှိတယ်အာကြောက်တုံးကြီးကုမ္ပဏီပိုင်ရှင်နဲ့အတူတူဘလို့နေလဲရှင်ပုံမှန်အပြင်မှာပတ်စံဘလောက်ပဲရှာနိုင်ရှာနိုင်အခုလိုအလေခီးသွားတယ်ဆိုတာပတ်စံရှာနိုင်တိုင်းသွားလို့မရဘူးရှင်မိတ်ဆွေဘာအလုပ်လုပ်လဲမိတ်ဆွေဝင်ငွေဘယ်ရလဲအဲ့ဒါကအရေးကြီးတယ်သွားတိုင်းကိုယ်မှာအလုံးမပြည့်ဘူးလားပတ်စံမကုန်ဘူးလားအချိန်မကုန်ဘူးလားဒီနေ့ဆက်ဆက်စမောအလေခီးသွားပြီးတော့လာကုန်လို့အချိန်ကြရင်တုံးကနဲဆိုပြီးပတ်စံဝင်တာပဲရှင်ကဲအဲ့ဒီအပြင်ဒါတော့မရက်လို့ရဒုတိယအိမ်မက်တွေဖြစ်တဲ့မရက်လေအိမ်ကလေးပဲဖြစ်ပါတယ်စောစောတော့ဟာโอเคအိမ်ပဲထည့်လိုက်ခုနအိမ်ပုံစံလေးပဲ
So so ha ni sa lo ma ngan ni a lo ko lo jin ne ai nyo le jin mi shi u da ba mai di ni a yin naw da mai ya lwin ye ai le ba ai di ai au ga a phe ne so lo shi a yak ga di lo myo ta yak sa win lo ya da a yu ta yak sa win lo ya da da mai a khu di ma ji lai shi kha saung lo ba jan no da mai ye lo ngeng ngeng le ka de a ni ka de ai ai di ai go di ni na tha tai 3500 tan ye shi ba de shi di ni pao zin na so yo mai ga le ti yao nei sa a lo ma so yin 2500 ne shao pe lo ya la shi da ha success mo ye win win de ji ba ba shi ke a the ye furniture bai go de che ji ma ma ji a the ma blo ni le ไซกูยีนหาได้อไตซีอผู่ตบีงาเบเนียมาบลูทามาบลูมีลงนี่อูทามาเบนามาบลูปုံซันลงมาซูไซกูยีนหาได้อไตเลตุ่ยเปลี่ยนตัวหลุดตาชิแต่จอมดิคะเนมวยเมเจซูซับพูชิมาได้ซูบีเมซอกอกูมาตะชิซูเกเรตูดิทีนี้เบเจซูรุญาจีเกบีแลชิมะซูเกบูล่ะမွေးမေခြေဆူဆက်ဘူးချင်းနဲ့ဆိုပြီးတော့တော်ထဲမှာဖြတ်တဲ့အချိန်တော့ကလေတကယ်ရည်စရာမဟုတ်ပါဘူးမိတ်ဆွေသာဒီရီမန်းချက်ကိုရင်ထဲမှာအဆိုင်တလို့တနှုတ်နှုတ်ဆိုင်ပြီးတော့နေတိုင်းစူးစမ်းရင်ဆက်ဆက်စမောမှာရပါတယ်ရှင်စူးစမ်းတာနေရမှန်ဖို့တော့လိုပါပဲလက်ရှိမိတ်ဆွေတို့ထိုင်နေတဲ့နေရရောက်ရှိနေတဲ့နေရမကန်နေပါဘူးဆက်ဆက်စမောတော့လက်ခုပ်တန်ကြဲကြဲလေးတိပေးပါဦးရှင်ဒီဝင်ငွေတွေအကုန်လုံးဟာ success mode ရဲ့ပတ်စံတွေကြီးပဲဖြစ်ပါတယ်။မင်းရလေဝါဝင်တဲ့အချိန်တိုင်းအဖေတို့ကိုကြောတယ်ရှင်။ online ကနေကြောတယ်။မင်းရလေအဖေတို့အမေတို့လိုချင်တဲ့ဆန္ဒတွေဖြည့်ဆည်းပေးတဲ့ချင်းဒါဟာလူတယောက်မှာသူတို့ရဲ့သားသမီးအပေါ်မှာရှင်ပြုယဟန်ခံဆိုတာမရှိဘူးလား။ရှိတယ်သူတို့မိဘတွေကိုဖြည့်ဆည်းပေးကြတယ်မင်းရလေသားသမီးအနေနဲ့လည်းဒီလိုခံစားချက်ရှိတယ်။ဟောမိဘတွေအနေနဲ့ကလည်းဒီလိုခံစားချက်ရှိတယ်။တကယ်လို့ပတ်စံမရှိရင်အိမ်မက်တသက်ပဲအဲ့ရတဲ့မှာမတက်အိမ်မက်။ပတ်စံရှိအောင်စူးစမ်းရင်ကိုလိုချင်တဲ့အရာကိုကိုလိုချင်တဲ့အချိန်မှာဖြည့်ဆည်းလို့မရအောင်လားရှင်။ဒါဆိုရင်ပတ်စံဟာအရေးမကြီးဘူးလားရှင်။မိတ်ဆွေပြင်းရင်ရင်ပြင်းလိုက်သေးကြတဲ့တန်းစီတဲ့ပုံကမှမကြော့ဘူးရှင်။ပြင်းရင်ရင်စိတ်ခေါ်ပြီးပြင်းလိုက်။တကယ်ပြောတာ။ဒီနေ့မင်းရတို့မပြင်းရပါဘူး။မင်းရလည်းအမြဲတမ်းစူးအမြဲတမ်း apply နေခေါင်းဆောင်နေအသင်းဖွဲ့တွေနဲ့အတူသင်တန်းနေတက်တယ်အဖွဲ့သားတွေကူညီတယ် okay slide ဆရာကြီးမတော်အောင် okay ကဲဘလို့နေလဲရှေ့စောစောကဒီမှာပထမဦးဆုံးဒီစီးပွားရေးစားရောက်လာတုန်းကမင်းလေးဖီးနူလေးနဲ့ဓာတ်ပုတ်တွဲရိုက်ထားတဲ့ပုတ်လေးကျမ်းမကြီးမကောင်းတော့မျက်နှာအော့အော့နဲ့ဝေးထားတဲ့ဝေးတော်စမကမကြောက်အစိပြေးမနေဘူးနော်အဲ့တော့တကြည်သာကြည်လိုက်တော်သူမလေးနော်မင်းလေမြို့သူတော့မဟုတ်ဘူးတောသူပါရှင်ဘိသူမှာတောသူမှာပါကဲအခုတော့ကြည်လိုက်ပါ apply နဲ့အတူတူကိုအားချရတဲ့သူနဲ့တန်းတူလပိုက်ခွင့်မရှိဘူးလားရှင်ဒါကြောင့်မိတ်ဆွေဟာဘလို့နေရကနေမွေးလာတဲ့သူဖြစ်နေပါစေရှင်မိတ်ဆွေဘလို့ပုံစံနဲ့ကိုကိုကိုမြင်ချင်းလဲဆိုတာအပေါ်မှာမူတည်ပါတယ်ရှင်မိတ်ဆွေမသားကြီးမာတဲ့အိမ်မရှိကျင်တဲ့ဆိုရင်ဒီနေ့မင်းရဲလေလိုမျိုးရနိုင်တာဖြစ်ပါတယ်အဲ့တော့ဒီနေ့မင်းရဲလေးကိုလုပ်ငန်းရှိတယောက်လိုမျိုးလက်တွဲကူညီတင်ပြပေးတဲ့မင်းရဲလေးရဲ့ apply အတွက်လက်ကောက်တာကြံကြံလေးတီးပေးပါဦးရှင် okay ဒီနေ့မင်းရဲလေးရဲ့အသေးဖွဲ့ထဲမှာ surprise ဆောဆောရောပဲမင်းလေမပြောသွားဘူးလားဈေးကွက်ပလန်ထဲမှာတခါမှမမြင်ဘူးဘူးရှင်ဒီညီမလေးတွေတယောက်ဒီကဖြစ်ပါတယ်အေခေါ်စင်မိုးလို့ခေါ်တဲ့ဂိုးကနေပလဲထီတက်သွားတယ်ကောက်ဘနီတခါမှမမြင်ဘူးဘူးရှင်မင်းရလေလည်းတခါမှမမြင်ဘူးဘူးရှင်ဒါပေမဲ့ success ပေါ်မှာဘယ်သူမဆိုစီးပွားရေးလောက်ကြိုင်လို့ရအောင်စီးပွားရေးဈေးကွက်အကြိမ်မဖွင့်ထားပေးဘူးလားရှင်အကြိမ်ဖွင့်ထားပေးတယ်အဲ့တော့မိတ်ဆွေတို့လက်ရှိကိုတိုင်းမြဝါတထင်ရောက်ရှိနေတယ်ဆိုတော့ကိုကိုကိုဂုံယူလိုက်ပါရှင် okay နောက်ထပ်တစ်ယောက်ကကြတော့ okay နောက်ထပ်တောက်တက်လို့ရလားဟူးสไลด์เสียสไลด์เสียสไลด์อ่ะตะคู่นะตะคู่เปลี่ยนเชิงเนี่ยอ่ะยินดีคุณนะ
ဟာမရဲလေတို့ရဲ့တိုင်းရင်သားလေကချင်မိသားစုတွေဖြစ်ပါတယ်မမြင်ဖူးဖူးရှေတယောက်နဲ့တယောက်မသိဘူးရှေတရွာတဲ့မွေးတဲ့သူတွေမဟုတ်ဘူးရှင်ဒါပေမဲ့နိုင်ငံတကာစီးပွားရေးတကာအကျယ်ကြီးဖွင့်ထားပေးထားတဲ့ဖြစ်တဲ့အတွက်ကြောင့်မလို့ဘယ်သူယုံလဲယုံတဲ့သူလက်တွေ့ပိုင်ဆိုင်တာပဲဖြစ်ပါတယ် ဘယ်စီရောမှာဘလောက်ထိယုံကြည်မှုရှိလဲယုံကြည်မှုရှိတဲ့လောက်ကြိုးခံစားခွင့်ရှိတာဖြစ်ပါတယ်အခုဆိုရင်မရလဲမှာဆိုလို့ဆက်ဆက်စမောမှာ9နှစ်တာတစ်တန်းစစောက3,500ဘတ်နဲ့အလုံးလုံးတက်သူအခုဆိုရင်8သိန်းပဲရရှိပိုင်ဆိုင်ခဲ့ပါပြီ8သိန်းရှစ်သိန်းမဟုတ်နော်8သန်း8သန်းဆိုရင်မြန်မာငွေ3,000ထောက်ကျော်အခုခွေပေါက်ဈေးနဲ့ဆိုရင်အိမ်မဲမဟုတ်ဘူးဖုံးကလေးလာကင်ပြီးကြည်လိုက်ရှေ
နဲ့တဲ့ပုံမှန်ဆိုရင်အနှစ်40ချာရမဝင်ငွေကိုအနှစ်40ချာရမဝင်ငွေကို3နှစ်ဒေါ်တဲ့ထဲမှာရှာထားတဲ့ဆက်ဆက်စမောရဲ့ပတ်စံနေပဲဖြစ်ပါတယ်ရှင်အမပတ်စံရှိတယ်ဆိုတာရွှေတုံးလုံးဝေးပြဖို့မဟုတ်ဟုတ်တယ်နော်ဖနှက်အကောင်စားဝေးပြဖို့မဟုတ်လူဘယ်နှယောက်ကိုကူညီနိုင်ပြီးအဲ့ဒီငွေတွေကလူဘယ်နှယောက်ကိုအကျိုးပြုတယ်လဲဆိုတာနဲ့ဆိုင်တယ်မဟုတ်ဘူးလားရှင်ဟုတ်ပါတယ်ဒီနေ့အဲ့ဒီဝင်ငွေတွေကပဲမရလေဖြစ်ချင်တယ်အလူတန်းတွေလောရတယ်အဲ့ဒီဝင်ငွေတွေနဲ့ပဲမရလေတို့ရဲ့အသင်းဖွဲ့တွေကိုကူညီပတ်ဖို့ပေးတယ်အဲ့ဒီဝင်ငွေတွေနဲ့ပဲခက်ခဲတဲ့သူတွေကိုတနိုင်တပိုင်းလေးတွေလူတန်းပေးကန်စော့ကျဲပေးနိုင်ခဲ့တယ်တကယ်လို့မိတ်ဆွေရဲ့ဘဝမှာကိုကိုတိုင်းမှတ်မှတ်မရနိုင်ဘဲနဲ့သူများကိုပေးကန်စော့ကျဲချေလို့ရပါမလားရှင်ကိုကိုတိုင်းမှတ်မှတ်မရနိုင်ဘဲနဲ့ပေးကန်စော့ကျဲလို့မြောက်ဒီခဏကိုတိုင်းအပါဝင်မမှန်ရပြီးတော့မှကိုလိုကူညီခြင်းနဲ့ဆိုင်ရှိတဲ့သူတွေကိုလက်တွဲကူညီတင်ပြပေးခွင့်ရတဲ့ပလာဟိတစီးပွားရေးကြီးပဲဖြစ်ပါတယ်ရှင်တန်တဲ့ဘဝစီတို့ကိုရေးချင်းတီထိုးပေါ့ပေါဒါလူတိုင်းအတွက်ခွင့်ရေးတစ်ခုနောက်ကနေတဲ့ကဘာတဲ့ခက်ခဲသောဘဝတို့စီအိမ်မက်တွေတကယ်ရောက်ခဲ့ပြီယုံကြည်ချက်သူရည်မှန်ချက်သူမိသားစုတစ်ခုကဘာမည်တစ်ခုက success more success more ဒုက္ခတန်တမမြင်တဲ့မြင်ဆုံး success more success more မြည်သူမဆိုး zero my hero